မင်္ဂလာပါရှင်။ Audio Book by Summer ကျူစုပါတယ်။ဆီယမနန်းနိုင်စနီဘာသာပြန်ဆိုထားတဲ့ဒေါက်တာ Henry Lee ဖော်ထုတ်ခဲ့သောဖြစ်ရပ်မှုကင်းများစာအုပ်အပိုင်း9ခုတင်ဆက်ပေးပါတော့မယ်။အိမ်ကနေ Helen ထွက်သွားတယ်။ရီစားနဲ့လိုက်ပြေးသွားတယ်ဆိုတဲ့အချက်ကိုကျွန်တော်တို့ပယ်လိုက်ပါတယ်။ဖြစ်နိုင်ခြင်းအရှိဆုံးကကွာရှင်းမှု Helen တောင်းဆိုခြင်း Richard ရဲ့အသက်ကိုခံလိုက်ရတယ်လို့ခံမှန်းခဲ့ကြတာကြောင့်ဒီအမှုကိုလူသတ်မှုအဖြစ်စုံစမ်းစစ်ဆေးဖို့ကျွန်တော်တို့ဆုံးဖြတ်ခဲ့ကြပါတယ်။ American ရာဇဝတ်မှုဥပဒေမှာတရားဝင်ဆွဲချက်တင်မယ်ဆိုရင်ဆွဲချက်တင်ခံရသူဟာအမှန်တကယ်ပြစ်မှုကျူးလွန်ခဲ့ကြောင်းကိုသတိပြရပါတယ်။ဥပမာအတင်းအဓမ္မအနိုင်ကျင့်တဲ့အမှုဆိုရင်အနိုင်ကျင့်ခံရသူရှိရပါတယ်။တကယ်လို့လူသတ်မှုဆိုရင်အသက်ခံရသူကိုအရင်ဆုံးရှာရပါတယ်။တကယ်လို့ Helen ကို Richard သက်တာမှန်ရင် Helen ရဲ့အလောင်းကရောဖြစ်နိုင်ခြင်းနှစ်မျိုးရှိတယ်လို့ကျွန်တော်တို့ထင်ပါတယ်။ပထမကအလောင်းကိုမြေအောက်ထပ်မှမြုပ်ထားတယ်။ဒုတိယကအလောင်းကိုမြစ်ထဲပစ်ချလိုက်တယ်။ဘလုံနီးနဲ့ဖြစ်ဖြစ်အလောင်းကအရေးအယံမတွေးအငွေ့အနေနဲ့ပျောက်ဆုံးသွားမှာတော့မဟုတ်ပါဘူး။တာမန်အဖြစ်ပြောရရင်ဒီလိုထူးခြားတဲ့အလောင်းပြောင်းမှုကိုနေအိမ်ထဲကနေစရှာရပါတယ်။ဒါကြောင့် Richard အိမ်ကိုရှာဖွေဖို့ကျွန်တော်တို့အဆုံးဖြတ်လိုက်ကြတယ်။ Helen ပျောက်ဆုံးပြီးတလအကြာမှာ Richard ကကလေးတွေကိုခေါ်ဆောင်ပြီး Florida ဘက်အခရစ်စမတ်အပျော်ခရီးထွက်သွားကြတယ်လို့ကျွန်တော်တို့သိရတော့တရားသူကြီးထံရှာဖွေမိတ်ရှောင်းလိုက်ပါတယ်။ခရစ်စမတ်နေ့မှာပဲ Richard နေအိမ်ကိုရှာဖွေခဲ့ကြပါတယ်။အိမ်ထဲဝင်လာနေအိတ်ခန်းနဲ့ကော်ရီဒါကကြံခင်းကော်စော်ရီမတွေ့တော့တာကိုကျွန်တော်တို့သတိထားမိလိုက်ကြတယ်။ Richard ရဲ့စားကြည့်ကမ်းမှာတနတ်ထက်ဗီယိုတစ်လုံးရှိနေပြီးဗီယိုထဲမှာတနတ်ခဲရန်မိကျောက်အမျိုး80ကျော်ရှိတာကိုတွေ့လိုက်ရတယ်။ပစ္စတိုအတူအရှိစတနတ်လောင်ချာလက်ပစ်ဘုံစတာတွေဖြစ်တယ်။ဒါအပြင်အိမ်အောက်ထပ်ကဂရင်ဘီယိုနဲ့အိမ်နောက်ပရီဘောကတွေနေရာရှိပြောင်းထားတာကိုတွေ့ရပါတယ်။မီလင်ဘူထဲမှာမိရှုထားတဲ့စက်ကူအစာအနာတွေ၊ထင်းနဲ့အဝေးအစာအမြင်အစာတွေကိုတွေ့ရပါတယ်။နေအိမ်အခင်းအကျင်းကိုငကူအတိုင်းဖြစ်အောင်ပြန်ဖွဲ့စည်းဖို့ကျွန်တော်တို့ဆုံးဖြတ်လိုက်ကြတယ်။နေအိမ်အခင်းအကျင်းကိုစဖွဲ့စည်းချိန်မှာရှုပ်ပွားနေတဲ့ပရီဘောကဂရင်ဘီယိုတွေကိုငကူနေရာအရင်ပြန်ထားရမှာဖြစ်ပါတယ်။ဒါပေမဲ့ကလီထိန်ကလည်းသူ့အိမ်ကိုပြန်သွားခဲ့ပြီး Richard တို့နေအိမ်အပြင်အစင်းနဲ့ရှင်နီးသူလည်းမရှိတော့အခြေအနေကထင်သလောက်မလွယ်ခဲ့ပါဘူးနောက်ဆုံးမှ Richard တို့မိသားစုဓပုံကိုကြည့်ပြီးစမ်းသပ်ဖို့အကြံရခဲ့ပါတယ်ဓပုံထဲမှာအေခန်းထမင်းစားခန်း TV ခန်းတွေရဲ့ပုံတွေပါပါတယ်ကျွန်တော်တို့အားလုံးပရီဘောကတွေကိုဓပုံထဲကအတိုင်းသူ့ငကူနေရာထားလိုက်ကြပါတယ်ဒီပရီဘောကရီမှာဘာသွေးစာသွေးနာမှပေးမနီးခဲ့ပါဘူးအိတ်ခန်းကနေလေးလံနဲ့အရာပြုတ်ကြတန်ကိုကြားတယ်လို့ကလီထိန်ကပြောခဲ့ဘူးတော့အိတ်ခန်းထဲမှာတော့သွေးဆက်တွေရှိကောင်းရှိနိုင်ပါတယ်ဒါပေမဲ့အိမ်ပေါ်ထက်ကအိတ်ခန်းသုံးခန်းလုံးရဲ့ကြမ်းခင်းကော်စော်ရီကမရှိတော့ပါဘူးဂရင်ရဲ့ငကူနေရာကိုလည်းရှာမတွေ့ခဲ့ပါဘူးဓပုံစာအုပ်ထဲမှာအိတ်ခန်းနဲ့ရိုက်ထားတဲ့ပုံတွေလည်းမရှိပါဘူးအိတ်ခန်းရဲ့ငကူအပြင်အစင်းနဲ့ရှင်နီသူတယောက်ကိုရှာပြီးကျွန်တော်တို့ပြန်ဖွဲ့စည်းရမှာဖြစ်ပါတယ်။အဲ့ဒီရှင်နီသူက Helen ရဲ့တငယ်ချင်းကောင်း Lisa ဖြစ်ပါတယ်။ Lisa ကိုကျွန်တော်တို့ဖုန်းဆက်တော့ Helen နဲ့အတူအိတ်ခန်းကိုသူပြင်ဆင်ပေးခဲ့ဘူးကြောင့် Helen တို့ရဲ့အိမ်ကိုလည်းမကြာခဏသူရောက်ခဲ့ကြောင်းပြောပါတယ်။ဒီလိုနဲ့အိမ်နှင်းငကူနေရာချမ်းမှုကအစင်ပြေသွားပါတယ်။ဒါပေမဲ့အဲ့ဒီနေ့ကခရစ်စမတ်နေ့ဖြစ်နေတာမို့လီစာကခရစ်စမတ်ပါတီအတွက်အလုပ်များနေခဲ့ပါတယ်။ကျွန်တော်တို့ကခန့်ချော်တဲ့အမှုစရေတယောက်ကိုလီစာစီလွတ်ပြီးဖျားယောင်းစီခဲ့လို့နောက်ဆုံးမှလီစာဟာအဲ့ဒီအမှုစရေနဲ့အတူရစ်ချတ်တို့နေအိမ်ကိုရောက်လာခဲ့ပါတယ်။ကျွန်တော်တို့ကို5မိနစ်လောက်ကူညီပြီးမှသူ့အိမ်ငါဧည့်သည်တွေကိုအဲ့ခန့်တော့မယ့်အကြောင်းပြောပါတယ်။အခင်ဖြစ်ရကိုရောက်တာနဲ့လီစာကကျွန်တော်စီချက်ချင်းလာပြီးလက်ဆွဲနှုတ်ဆက်ပါတယ်ပြီးတော့ဝန်တာအယဒေါက်တာလီဟုတ်ပါသလားဒေါက်တာလီရဲ့အမှုဖော်ထုတ်တဲ့အစီအစဉ်ကိုကျမအမြဲကြည့်ပါတယ်ဒေါက်တာလီကိုကျမအရန်တွေ့ကျင်နေခဲ့တာဒီကနေ့မှဒီလိုလက်ဆွဲနှုတ်ဆက်လိုက်ရမယ်လို့ထင်မထားခဲ့မိဘူးလို့ဆိုပါတယ်လီစာဟာတခန်းဝင်တခန်းထွက်နဲ့ပရီဘောဂရီရဲ့ငကူနေရာမှန်ကိုလိုက်ပြောပြနေခဲ့ပါတယ်အချိန်၄နာရီကျော်အကြာမှာကျွန်တော်ကသူ့ကိုအိမ်မှာပါတီရှိတာအချိန်အကြာကြီးထွက်လာလို့ကောင်းမှမလားလီစာလို့တတိပေးတော့သူကဒေါက်တာလီဒေါက်တာလီနဲ့အတူပူပေါင်းပြီးအမှုမှန်ဖော်ထုတ်နိုင်ဖို့ကျမအိမ်မက်မှတ်ခဲ့ဘူးတယ်အခုအိမ်မက်ကတကယ်ဖြစ်လာခဲ့ပြီဧည့်သည်တွေကိုကြိုဆိုရတာတည်းပိုအတိတ်ပဲရှိပါတယ်ဧည့်သည်တွေကိုကျမအမျိုးသားအိတ်ခံလိုက်မယ်လို့အာရကျေနပ်စွာပြောပါတယ်
လီစာရဲ့အခုအညီကြောင့်ပဲအိတ်ခန်းတွေကပြည်ပေါ်ကတွေကိုကျွန်တော်တို့ငကူနေရာမှန်ပြန်ထားနိုင်ခဲ့ပါတယ်။ပင်မအိတ်ခန်းကကရင်ကြီးပေါ်မှာမှု့ရနှစ်ထပ်ရှိနေပါတယ်။အပေါ်တစ်ထပ်ကအကြီးစားမှု့ရအထူးဖြစ်တယ်။အောက်တစ်ထပ်ကတယောက်အိတ်မှု့ရအငင်းနှစ်ခုကိုဆက်ပြီးခင်းထားတာဖြစ်တယ်။အောက်ထပ်မှုရနှစ်ခုရဲ့အပြင်မှာတာမန်မျက်စိနဲ့မြင်ရခက်တယ်။အကြီးကျယ်မှန်ဘလူးနဲ့မှမြင်နိုင်တဲ့သွေးဆက်80ရှိနေပါတယ်။ဒီသွေးဆက်တွေကဓမ္မတာသွေးနဲ့မတူပါဘူး။သွေးဆက်ရဲ့ပုံသဏ္ဍာန်ကိုကြည့်ခြင်းအဖြစ်ဒါဟာပန်းထွက်တဲ့သွေးဆက်ဖြစ်တာကိုတွေ့ရပါတယ်။ဒီသွေးဆက်80ကိုတင်ဆက်ပြီးတဲ့နောက်ပင်စီတင်းအမုံနဲ့ဂရင်ဘေးကိုကျွန်တော်တို့စမ်းသပ်ကြည့်ပြန်ပါတယ်။တုံ့ပြန်မှုကိုချက်ချင်းတွေးရပါတယ်။ဒီသွေးဆက်တွေဟာရေနဲ့စိတ်ချခဲ့ဘူးတာကိုတွေးရပါတယ်။အသေးစိတ်စစ်ဆေးကြည့်တော့ဒီသွေးတွေဟာအထက်ကနေအောက်ကိုကျသွားပြီးတုတ်ပြစ်လိုက်တဲ့သွေးပုံစံတွေဖြစ်နေတာကိုတွေးရပါတယ်။သွေးဆက်ကြားတဲ့ထောင်းက10ဒီဂရီထောင်းဖြစ်ပြီးသွေးပေပြီးတိတ်မကြခင်မှာပဲရေနဲ့အစေးခံခဲ့ရတာဖြစ်ပါတယ်။တခွေစံသက်ကြည့်တော့သွေးတွေကဓမ္မတာသွေးမဟုတ်တာကိုတွေ့ရပါတယ်။သွေးအမျိုးအစားကအိုသွေးဖြစ်ပြီးဟဲလင်းရဲ့သွေးအမျိုးအစားနဲ့တူနေပါတယ်။သွေးကသွေးဟောင်းလားသွေးသစ်လားဆိုတာ PMG ခွဲဖြားကြီးမှသိနိုင်မှာပါ။သွေးတွေက PMG အင်ဇိုင်းဓာတ်ကတာမန်အခြေအနေမှာအချိန်73ပတ်လောက်ထိန်းထားနိုင်ပါတယ်။တကယ်လို့သွေးထဲမှာ PMG မရှိတော့ရင်ဒါဟာ73ပတ်မကကြာခဲ့တဲ့သွေးဖြစ်ပါတယ်။ကျွန်တော်တို့ရခဲ့တဲ့သွေးကိုတက်ခွေးဆက်သက်ကြည့်တော့သွေးထဲမှာ PMG ရှိတာကိုတွေ့ရပါတယ်။ဒါဟာသွေးသစ်ဖြစ်တယ်ဆိုတာကိုသတိပြနေပါတယ်။သွေးဆက်ကအောက်ထပ်မှုရအပြင်ဘက်ကပါအမြင့်တပီကျော်လောက်ပဲရှိတာမို့ဘလူးလုတ်ပြီးအဲ့ဒီနေရာမှာသွေးကပေနေပါလိမ့်။တကယ်လို့အသက်ခံရသူကရက်နေရတိုက်ခိုက်ခံရတယ်ဆိုရင်သွေးဆက်ကြတဲ့ထောင်းက10ဒီဂရီထက်ပိုကြီးမှဖြစ်ပါတယ်။ဂရင်ဘေးကနေကျွန်တော်စက်တိုက်စစ်ဆေးကြည့်နေပါတယ်။နောက်ဆုံးမှာဖြစ်နိုင်ခြင်းအရှိဆုံးတစ်ခုကအသက်ခံရသူဟာပထမအကြိမ်တိုက်ခိုက်ခံရချိန်မှာဒူးထောက်ပြီးလဲကျသွားတယ်။ပြစ်မှုကျွလွန်သူကနောက်တစ်ကြိမ်ပြန်တိုက်ခိုက်တော့ခေါင်းကသွေးတွေပန်းထွက်သွားတယ်။သွေးဆက်80ကဂရင်ဘေးထိရောက်သွားတယ်။အသက်ခံရသူလဲကျချိန်မှာခေါင်းကမှုရနဲ့ထိမိပြီး10ဒီဂရီတောက်သီးသွေးဆအဖြစ်ပေးကျန်သွားတယ်။လီစာကအရှိပါတဲ့သဲလွန်စားတစ်ခုပေးပါတယ်။အဲ့ဒီသွေးလွန်စားကရစ်ချက်ကဘယ်တော့မှအဝိတ်မလျှော်တာဖြစ်တယ်။ဒါပေမဲ့ရီချူကန်တွေကတပတ်တွေအလုံးလျှော်ပြီးသားဖြစ်နေပါတယ်။အဝိတ်လျှော်ဆက်ထဲမှာလည်းအိတ်ရခင်းအဝိတ်အစားတွေလျှော်ထားတာကိုတွေ့ရပါတယ်။ပင်စီတင်းကိုအဲ့ဒီအိတ်ရခင်းနဲ့အဝိတ်အစားပေါ်ဖြူကြည့်တော့အပြာရောင်တုံ့ပြန်မှုကိုရှာပါတယ်။ဒီအဝိတ်အစားတွေဟာသွေးစွန့်ခဲ့ဘူးတဲ့ဆိုတာသိသားနေပါတယ်။ဒုတိယအရေးပါတဲ့သတိခံပစ္စည်းကအခန်းထဲကကော်စိုးတွေဖြစ်ပါတယ်။ကော်စိုးဘောကအကွက်ကြီးတစ်ကွက်ဟာသွေးကွက်ဖြစ်နိုင်တယ်လို့ကလေးထင်းကပြောခဲ့ပါတယ်။ကြည်ရတာအခင်းဖြစ်ပြီးတဲ့နောက်အဲ့ဒီကော်စိုးကိုရစ်ချက်ပစ်ထုတ်လိုက်ပုံရပါတယ်။ကော်စိုးကကိုးပီရှိပြီးအကျဲပီ20လောက်ရှိတယ်လို့ကျွန်တော်တို့ခန့်မှန်ပါတယ်။အိမ်အနီးအနားကအမိုက်ပုံတွေမှာအဲ့ဒီလိုအရှိအကျဲရှိတဲ့ကော်စိုးကိုကျွန်တော်တို့သွားရှာကြည့်ခဲ့ပါတယ်။အမှုစီရဲကအတိုင်းအတာမတူးတဲ့နန်းစော်နေတဲ့ကော်စောအချက်၁၀ချက်လောက်ရှာတွေ့ခဲ့ပါတယ်။ကော်စောအားလုံးကိုကြောင်တစ်ချောင်းကအားကစားခွင့်မှာစုပုံထားပြီးရစ်ချက်အိမ်ကတင်ဆဲခဲ့တဲ့ကော်စောအမြင်တွေနဲ့ခိုင်းနှိုင်းကြည့်ပါတယ်။ဒါပေမဲ့တခုမှမကင်ညီခဲ့ပါဘူး။လွန်ခဲ့တဲ့လအနေငယ်ကရစ်ချက်ဟာရီကေတစ်တာရှိတလုံးကိုဝယ်ယူခဲ့တာကိုသူ့အမေရနေဆောင်လီစာကပြောပါတယ်။ရီကေတစ်တာကကြီးတာကြောင့်လူတစ်ယောက်ထည့်ထားနိုင်ပါတယ်။ရစ်ချက်ကငားများတာဝါသနာပါတာကြောင့်စားမကုန်တဲ့ငားတွေကိုအဲ့ဒီရှီကဲတစ်တာတွေအေးအေးခံခဲ့ပါတယ်။ရှီကဲတစ်တာကိုကားကိုယ်တော်နဲ့ထည့်ထားပါတယ်။ဒါပေမဲ့အခုအချိန်မှာရှီကဲတစ်တာကပျောက်ချင်းမလပျောက်နေပါတယ်။ကျွန်တော်တို့အရန်စိတ်တက်ကြားခဲ့ကြပါတယ်။လက်ရှိအချိန်ထိသွေးဆက်80ပဲတွေ့ခဲ့ပါသေးတယ်။အိတ်ခန်းမှာခိုက်ရန်ဖြစ်ခဲ့ဘူးတယ်လို့ကျွန်တော်တို့ခန့်မှန်ပါတယ်။ဟဲလင်ကအတိုက်ခိုက်ခံခဲ့ရပြီးရစ်ချက်ကအမှုကိုကျူးလွန်ခဲ့တာဖြစ်နိုင်ပါတယ်။ဒါပေမဲ့ဟဲလင်းရဲ့အလောင်းကရောရစ်ချက်ရဲ့အိမ်မှာဟဲလင်းရဲ့အလောင်းမရှိပါဘူးမြေကြီးထဲမှာပဲသူမြုပ်လိုက်လေသလားအိမ်နောက်ဖေးကိုကျွန်တော်တို့ရှာဖွေခဲ့ပြီးမယ်ဘာတူးဆွာထားတဲ့အရာမှမတွေ့ခဲ့ပါဘူးဒီအနီးနားဝင်ကျင်မှာပဲရစ်ချက်ရဲ့26ဧကားလောက်ရှိတဲ့မြေကွက်လက်တစ်ခုရှိတယ်လို့လီစာပြောခဲ့ပူပါတယ်လူအင်အားအလုံးအရင်းနဲ့ချက်ချင်းပဲအဲ့ဒီမြေကွက်ကိုကျွန်တော်သွားရှာဖွေခဲ့ပါတယ်အထူးလေ့ကျင့်ထားတဲ့ရဲခွေတွေနဲ့အလောင်းရဲ့အနံ့ကိုခွဲခြားရှာဖွေစေတဲ့အပြင်ရဲဝင်နှန်းတွေကလည်းရီတာစံသက်ဆက်တွေနဲ့မြေကြီးတူးဆွားခဲ့မတူးဆွားခဲ့ဆိုတာကိုရှာဖွေခဲ့ကြပါတယ်။
တပြိုင်တည်းမှာပဲလေးရင်နဲ့ကောင်းကင်ပေါ်ပြောင်းဝဲစီပြီးအနီးအောက်ရောင်ချီဖြာလွတ်ကအလောင်းပုတ်တူတဲ့အခါထွက်လာတဲ့အပူလိုင်းကိုစမ်းသက်စစ်ဆေးခဲ့ပါသေးတယ်။မြေအောက်မှာအလောင်းမြုပ်ထားမှသာတိချစေဖို့ဖြစ်ပါတယ်။ဘယ်နေရာမှာမျက်ပင်တွေပူထူထက်တန်ဆွမ်းတလေဆိုတာကိုလေးရင်နဲ့ဝီဟင်ကနေဓာတ်ပုံကြီးရိုက်ခဲ့ပါသေးတယ်။တကယ်လို့ဟဲလင်းကိုမြုပ်ထားတာတလကျော်နေပြီဆိုရင်သူ့ကိုမြုပ်ထားတဲ့နေရာကမျက်ပင်တွေဟာပူတန်ဆွမ်းထူထက်နေမှာဖြစ်ပါတယ်။ရှာဖွေနည်းအမျိုးမျိုးနဲ့ကျွန်တော်တို့ကြိုးစားရှာဖွေခဲ့ပြီးမှအကျိုးမဖြစ်ခဲ့ပါဘူး။မြေကွက်လမ်းမှာဟဲလင်းကိုမြုပ်ထားတဲ့ဆိုတဲ့စိတ်ကူးပုံဖော်မှုကလည်းပြုတ်ပြတ်သွားခဲ့ပါတယ်။အမှုစစ်အဖွဲ့တွေလည်းစိတ်တအကြကြီးကြခဲ့ကြပါတယ်။စိတ်ခံစားချက်တွေကြောင်းနဲ့ထဲပြုတ်ကြတဲ့အခါအဖွဲ့ကိုပြန်လည်ဆူစီးရပါတယ်။အားပေးပြီးပြန်လည်ဆန့်စစ်ရပါတယ်။အချင်းချင်းဆန့်စစ်ဆွေးနွေးတိုင်ပင်ပြီးတဲ့နောက်မျက်မြင်သက်သေရှာဖို့ကျွန်တော်တို့ဆုံးဖြတ်လိုက်ကြတယ်။ရစ်ချတ်တို့နေအိတ်အနီးနားမှာပဲဂိတ်တစ်ခုပြုတ်လုပြီးကားဖြတ်မောင်းသူတိုင်းကိုမေးမြန်းခဲ့ပါတယ်။၁၈ရက်နေ့နဲ့၁၉ရက်နေ့ညနေမှာမတင်ငါစရာလူဒါမှမဟုတ်ကားတွေ့ခဲ့သလားလို့မေးမြန်းခဲ့ပါတယ်။ဇွဲရှိတဲ့သူကိုလောကကြီးကမျက်ကွယ်မပြုတ်ခဲ့ပါဘူး။အချင်းအတော်ကြာမေးမြန်းပြီးတဲ့နောက်မှာနှင်းရှင်ကမောင်းတဲ့ကားသမားတယောက်က20ရက်နေ့မနက်3နာရီခွဲလောက်မှာနှင်းအရန်ကြနေခဲ့လို့သူဟာနှင်းတွေကိုရှင်းနေခဲ့တယ်လို့ဆိုပါတယ်။အဲ့ဒီအချိန်မှာအရှိန်နဲ့မောင်းနေတဲ့ထရက်ကားသီးတစ်စီးကိုတွေ့ခဲ့ပြီးထရက်ကားနောက်မှာသစ်မှုတ်ကျိတ်ဆက်တစ်စီးဆွဲထားကြောင်းပြောပါတယ်။နှင်းရှင်ကကလမ်းမောပိတ်ရထားမိတာကြောင့်ထရက်ကားမောင်းသူကလမ်းဖယ်ဖို့ဒေါသနဲ့အော်ဟစ်ပြီးလက်ကလေးထောင်ပြတယ်လို့ဆိုပါတယ်။နေအရန်ကြခြင်းကျေးဇူးတော်နည်းရုံပေးရဖြစ်တာမို့လမ်းပေါ်မှာကားရီရှင်းနေခဲ့ပါတယ်။ဒါပေမဲ့အဲ့ဒီလူကဘာဖြစ်လို့သစ်မှုတ်ကျိတ်ဆက်တလုံးနဲ့ခရီးလောနေရတယ်လဲဆိုပြီးနှင်းကားမောင်းသူကအံ့ဩနေခဲ့ပါတယ်။ပုံဖော်ချက်အရအဲ့ဒီသစ်မှုတ်ကျိတ်ဆက်ကအသေးစားအမိုက်ကားလောက်ရှိပါတယ်။တာမန်မိသားစုတွေသုံးနဲ့ဆက်နဲ့မတူပါဘူး။တစ်ဖက်ကတော့ကတော့ပုံတရံဝင်ပေါက်ဖြစ်ပြီးကြံတစ်ဖက်ကခက်မြင့်မြင့်မြောက်ထားတဲ့ထွက်ပေါက်ဖြစ်ပါတယ်။တစ်ကိုင်းတစ်ခန့်အစရှိတဲ့အရာတွေကိုဝင်ပေါက်ကထည့်လိုက်ရင်စက်ကအပိုင်းပိုင်းခုတ်ဖြတ်ပြီးတစ်မုံတစ်မွားအဖြစ်နဲ့ထွက်ပေါက်ကနေအရှိန်နဲ့ဆင်ထွက်ရပါတယ်။အမှုစီရဲကရစ်ချတ်ရဲ့ဓပုံကိုထုတ်ပြပြီးမိတော့နှင်းရှင်ကမောင်းတဲ့သူကဟုတ်တယ်သူပဲကျွန်တော်ကိုလက်ကလေးထောင်ပြပြီးဆူဆူရဲရဲတစ်ချက်စိုက်ကြည့်သွားတာသူပဲကျွန်တော်အကြည့်မမနိုင်ဘူးလို့ခိုင်ခိုင်မာမာပြောပါတယ်။အဲ့ဒီလူကကားကိုဘေးအရက်မောင်းသွားတယ်လို့အမှုစီရဲကဆက်ပြီးတော့ကြည့်ရတာမြေကတလျှောက်အနောက်ရက်ဖက်စီမောင်းသွားတာပါမြေတလျှောက်အနောက်ဖက်ကိုဆက်သွားရင်တောအုပ်ထဲကဆောင်းရေကန်စီကိုတွားတဲ့လမ်းလွဲတစ်ခုရှိပါတယ်တကယ်တော့ဆောင်းရေကန်ကတကယ့်ရေကန်မဟုတ်ပါဘူးသူကမြေတစည်းပါစီစဉ်ရင်အဲ့ဒီနေရာအရောက်မှာရေပြင်းကျဲရေပြင်းနဲ့ဖြစ်သွားပြီးထွက်ပေါက်ဝင်ပေါက်ရှိတဲ့ကံရေပြင်းတစ်ခုဖြစ်သွားပါတယ်။ကံပေါ်မှာတရားတစင်ရှိပြီးရှုခင်းအရန်လှတဲ့အပန်းဖြေအနားယူနေရာတစ်ခုဖြစ်ပါတယ်။နှင်းပုံလိုက်ကြမှာရစ်ချတ်ဟာသစ်မှုတ်ကျိတ်ဆက်တလုံးဆွဲပြီးဘာလို့ရေကန်ပတ်စီသွားခဲ့တယ်လဲ။ရုပ်တရက်ကျွန်တော်ခေါင်းထဲမှာနမိတ်တစ်ခုပေါ်လာခဲ့ပါတယ်။ရစ်ချတ်ဟာသစ်မှုတ်ကျိတ်ဆက်နဲ့အလောင်းဖြောက်ဖြက်ခဲ့လေသလား။ကပားအနက်ကျွန်တော်ရောက်ခဲ့ပူပေမဲ့သစ်မှုတ်ကျိတ်ဆက်နဲ့အလောင်းဖြောက်တာကိုတော့ကျွန်တော်မကြားခဲ့ပူပါဘူး။ဒါဟာကပားပထမဆုံးသစ်မှုတ်ကျိတ်ဆက်အလောင်းဖြောက်မှုဖြစ်နေမလား။ကျွန်တော်စိတ်ထဲစိုးထင်နေတဲ့နမိတ်ကပူပူပြင်းထန်လာခဲ့ပါတယ်။ဒါဖြစ်နိုင်ခြင်းများပါတယ်။စုံစမ်းရှာဖွေရေးပြမှတ်ကိုရေကန်ပတ်စီကျွန်တော်တို့ဦးတည်လိုက်ပါတယ်။အာယုံစူးဆိုင်မှုအလုံးကိုအဲ့ဒီသစ်မှုတ်ကျိတ်ဆက်ပေါ်စုပြုံထားလိုက်ကြတယ်။နှင်းရှင်ကမောင်းတဲ့သူရဲ့ပုံဖော်ချက်အရအဲ့ဒီသစ်မှုတ်ကျိတ်ဆက်ကလုပ်ငန်းသုံးအကြီးစားသစ်မှုတ်ကျိတ်ဆက်ဆိုတာကိုကျွန်တော်တို့သိထားပါတယ်။အဲ့ဒီနေမြေမှာကုမ္ပဏီအနှင်းငယ်လောက်ကပဲအဲ့ဒီအဆက်မျိုးကိုငှားရမ်းပါတယ်။မြို့နယ်နေတဲ့ဆက်ငှားရမ်းကုမ္ပဏီတစ်ခုကိုကျွန်တော်တို့ချက်ချင်းရှာတွေ့ခဲ့ပါတယ်။ဟဲလင်မပြောက်ဆုံးခင်ရှိတဲ့ဘက်ကျော်လောက်မှာရစ်ချတ်ကသစ်မှုတ်ကျိတ်ဆက်တလုံးကိုငှားရမ်းခဲ့ကြောင်းကျွန်တော်တို့သိလိုက်ရတယ်။အဲ့ဒီနောက်ရစ်ချတ်ပြန်အပ်ခဲ့တဲ့ဆက်ကိုကျွန်တော်တို့တွေ့ခဲ့ပြီးရစ်ချတ်ငားရမ်းခဲ့တဲ့အခြေအနေကိုမေးမြန်းစုံစမ်းခဲ့ပါတယ်။အဲ့ဒီကုမ္ပဏီရဲ့မန်နေဂျာကရစ်ချတ်ဆက်လာငားရမ်းချိန်မှာသူအံ့ဩခဲ့ကြောင်းအကြောင်းကရစ်ချတ်ဟာဥယျာဉ်စိုက်ပျိုးသူလည်းမဟုတ်တန်ရှိရေးကုမ္ပဏီကလည်းမဟုတ်ပြီးတော့ကြည်စီတော်နီးပိရရောက်ဖို့နေ့ချိန်မှာဘာဖြစ်လို့ဆက်လာငားတယ်လဲဆိုပြီးသူထူးဆန်းအံ့ဩခဲ့တယ်လို့ပြောပါတယ်။ရစ်ချတ်ကဆက်ကိုတပတ်ကြာငှားသွားခဲ့ကြောင်းဂျီစီရိုနီကျော်လွန်ပြီးရက်အတန်ကြာမှပြန်လာအပ်ခဲ့ကြောင်းစိုင်းမန်နေဂျာကပြောပါတယ်။ပြန်လာအပ်ချိန်မှာဆက်ကတန့်ရှင်းနေတာကိုတွေးခဲ့ရတယ်လို့ဆိုပါတယ်။တာမန်အဖြစ်ဆက်ပြန်လာအပ်ရင်ဆက်တွေကိုစိုင်းဝန်နှန်းတွေကတန့်ရှင်းရေးလုပ်ရပါတယ်။ဒါပေမဲ့ဒီဆက်ကဖုံတစ်ဆက်မှမကန်တန့်ရှင်းပြောင်းလဲနေတယ်လို့ဆိုပါတယ်။
အမှုစည်းရေးနှစ်ယောက်နဲ့အဲ့ဒီတင်မုတ်ကျိတ်ဆက်ကိုတွားရောက်စုံစမ်းမှုကျွန်တော်စီလွတ်ခဲ့ပါတယ်။ဘာတတိခံပစ္စည်းဘာသိလွန်စားမှမရအောင်ဆက်ကိုလုံးဝတန့်ရှင်းထားတာကိုတွေ့ခဲ့ရပါတယ်။တင်မုတ်ကျိတ်ဆက်နဲ့ပတ်သက်တဲ့သိလွန်စားကလမ်းဆောင်ချောင်းပိတ်သွားသလိုပါပဲ။ရစ်ချတ်ငားခဲ့တဲ့တင်မုတ်ကျိတ်ဆက်ကိုဆွဲခဲ့တဲ့ထရက်ကားငယ်ကိုလည်းကျွန်တော်တို့ရှာတွေ့ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီထရက်ကားထဲမှာလည်းဘာသွေးစသွေးနာခြေရလက်ရမှမတွေ့ခဲ့ပါဘူး။ကော်နက်တကက်ပြည်နယ်ရဲ့အအေးဆုံးရာသီဇန်နဝါရီလမှာစောင်းရီကန်စီကျွန်တော်ရောက်လာခဲ့ပြန်ပါတယ်။ကန်ဆက်ပေးကီလိုမီတာ 20-30 အကွာကမြေကွက်လက်ကျဲကြီးပါ။နှင်းတွေပြင်းပြင်းထန်ထန်ကျနေခဲ့လို့မြေပြင်ပေါ်ရှိနှင်းတူတွေက3ပေလောက်ရှိနေခဲ့ပါတယ်။ဝင်းကျင်တစ်ခုလုံးနှင်းတွေနဲ့ဖုံးနေပါတယ်။သတင်းတောက်တွေကဒီအမှုအကြောင်းကိုနေတိုင်းလိုက်နေပြီးကျွန်တော်တို့လက်ထဲမှာလည်းတိကျခန်းလုံးနဲ့ဘာသက်သေခံပစ္စည်းသဲလွန်စားမှရှိမနေခဲ့လို့စိတ်ဖိအားတွေကကျွန်တော်ရှင်နေအလုံးအရင်ဝင်ရောက်ဖိစီးနေခဲ့ပါတယ်။ကံရည်ပြင်ကိုကြည့်ပြီးကျွန်တော်တက်ပြင်းချမိပါတယ်။ဒါပေမဲ့ဟယ်လင်းရဲ့ပျောက်ဆုံးမှုကဒီကန်ဆက်ကအဓိကဆိုတာကိုကျွန်တော်အသိစိတ်ကပြောပြနေပါတယ်။သင်မုတ်ကျိတ်ဆက်ကအလောင်းစားတွေကိုလွှင့်ထုတ်ချိန်မှာကံနဘေးမှာအစအနတွေတော့ကြကြံခဲနိုင်ပါပါ။နှင်းတွေအရေးပြောတာနဲ့တတ်သိကံပစ္စည်းရှာမင်းလို့ကျွန်တော်ဆုံးဖြတ်လိုက်ပါတယ်။အဲ့ဒီသင်မုတ်ကျိတ်ဆက်ကသင်မုံတစ္ဆာတွေကိုထုတ်လွတ်တဲ့အခါ15ပြီအကွာလောက်ထိထုတ်လွတ်နိုင်မှာကိုကျွန်တော်တို့သိထားပါတယ်။ရစ်ချက်လို့ဗဟုထောင်းလိုင်းရေးဝန်ထမ်းဟောင်းတစ်ယောက်ကသင်မုတ်ကျိတ်ဆက်ထားဖို့ကံနဘေးမှာနေရာတစ်ခုရှာမှာပါပဲ။အဲ့ဒီနေရာကမြေပြင်ညီရမယ်။ကံနဲ့15ပေအကွာမှာရှိရမယ်ပြီးတော့တစ်ပင်ဒါမှမဟုတ်တခြားအရင်အတားတွေမရှိတဲ့နေရာဖြစ်ရမယ်ဒီလိုအချက်အလက်တွေနဲ့သင်မုတ်ကျိတ်ဆက်ထားနိုင်လောက်တဲ့နေရာ၈နေရာကိုရှာပြီးနှင်းတွေအရေးပြောအောင်ကျွန်တော်တို့လုပ်ပါတယ်ခက်ခဲပင်မနဲ့အပြင်အလုတ်မတွင်ခဲ့ပါဘူးတပတ်ကျော်ကြာမှနေရာနှစ်ခုပဲနှင်းအရေးပြောအောင်လုပ်နိုင်ခဲ့ပါတယ်အဲ့ဒီနေရာနှစ်ခုမှလည်းဘာသိန်းလုံးစားမှမရခဲ့ပါဘူးတတိယနေရာမှာတော့အမှုစစ်ဝန်ထမ်းတွေကအယူအဆအနာတွေရှာတွေ့ခဲ့ပါတယ်။စုံစမ်းစစ်ဆေးရေးအဖွဲ့ကချက်ချင်းပဲစိတ်ဓာတ်တက်ကြွလာခဲ့ပါတယ်။ရွက်ပြင်ထဲတူပြီးအဲ့ဒီအယူအဆအနာတွေ့ခဲ့တဲ့နေရာကနေစရှာဖွေခဲ့တော့တယ်။အဝေးကနေကြည်ရင်အဲ့ဒီအရှုကင်းကရှေးဟောင်းပစ္စည်းရှာဖွေနေတဲ့အဖွဲ့တစ်ဖွဲ့လိုပါပဲ။စုံစမ်းစစ်ဆေးရေးဝန်ထမ်းတွေကအစင်တကြားနှင်းတွေကိုအကွက်တကွက်ပြီးတကွက်အရေးပြောအောင်လုပ်နေခဲ့တယ်။မြေပြင်ပေါ်ကအမိုက်တရိုက်တွေကိုရှင်းလင်းနေခဲ့ပြီးရွှေမြေတွေကိုစကားနဲ့တိုက်ချနေခဲ့ပါတယ်။ပြီးမှရလာတဲ့အရာတွေကိုသိမ်းဆဲတာတွေလုပ်ခဲ့ပါတယ်။ဒါတွေဟာထက်တလဲလဲအကျဉ်အဖန်လုပ်ရတာမို့ပြင်းရိညင်ွေးဖို့အင်မတန်ကောင်းပါတယ်။တခါကနာယီအတန်ကြာလုပ်ပေမဲ့ဘာမှမရလိုက်တဲ့အခါလဲရှိတယ်။တခါကအယူဆလေးတစတွေးလိုက်မိတာနဲ့အားလုံးကတဖန်တက်ကြွလာခဲ့ကြပြန်တယ်။နှင်းပြင်မှာအလုပ်လုပ်ရတာအင်မတန်ခက်ခဲပါတယ်။နှင်းတူကြတဲ့နာယီအတန်ကြာရှာဖွေပြီးရင်လက်တွေကထုံခဲသွားပါတယ်။အနှွေးပေးဆက်ရှိပေမဲ့ဒုတဲကြီးတဲ့နှင်းတူကိုအမတူနိုင်ခဲ့ပါဘူး။ကျွန်တော်တို့မနက်ကစညအထိတနေ့ကို10နာရီကျော်အလုပ်လုပ်ခဲ့ကြပါတယ်။အိမ်ပြန်ရောက်တဲ့အခါခြေထောက်နှစ်ချောင်းလင်းထုံကျင်နေခဲ့ပါပြီ။ရှင်နွေးတနာရီကျော်လောက်စိတ်မှအထီးအတွေ့ကိုပြန်လဲခန်းစားနိုင်ခဲ့ပါတယ်။ကျွန်တော်တို့တခွဲကန်းကဝန်ထမ်းတွေမြို့နယ်ရဲဝန်ထမ်းတွေနဲ့ပြည်နယ်အမှုစစ်ရဲဝန်ထမ်းစတဲ့လူအယောက်တရာကျော်လောက်ကအလေကျစီကန်နဘီမှာနှင်းအရေးပြောအောင်လုပ်ပြီးတပ်တီခန်းပစ္စည်းတွေကိုတင်ဆဲနေခဲ့ပါတယ်။တစ်ချိန်တည်းမှာပဲမှုကင်းစေးမှုနဲ့လူအယိုးစုပညာရှင်14ဦးတို့ကိုကျွန်တော်တို့စုံစမ်းစစ်ဆေးရေးအဖွဲ့ရဲ့အတိုင်ပင်ခံအဖြစ်ကျွန်တော်ဖွဲ့စည်းခဲ့ပါတယ်။သုံးပတ်အကြာမှာတွားတချောင်းကိုကျွန်တော်တို့ရှာတွေ့ခဲ့ပါတယ်။အဲ့ဒီတွားကအကျဉ်းချင်းဖတ်ထေးခဲ့မှုတဲ့တွားပါ။ဟယ်လင်းရဲ့တွားဆရာဝန်ကိုကျွန်တော်တို့ချက်ချင်းဆက်သွဲပြီးဟယ်လင်းရဲ့တွားမှတ်တမ်းကိုစစ်ဆေးခဲ့ပါတယ်။မှတ်တမ်းထဲမှာတွားအားလုံးကိုတက်မှန်ရိုက်ထားတဲ့ပုံသုံးပုံရှာခဲ့ပါတယ်။1989 1982နဲ့1986ခုနှစ်ကပုံတွေဖြစ်ပါတယ်။အခုတွားတချောင်းမင်းရှာတွေ့ခဲ့တာမို့ဒီတွားနဲ့ပဲလမ်းစရှာရပါတော့မယ်။တွားကို360ဒီဂရီလှည့်ပြီးတစ်ခါလှည့်တိုင်းဓာတ်မှန်တစ်ခုရိုက်ပါတယ်။အားလုံးပေါင်းဓာတ်မှန်ပေါင်း360ခုရိုက်ခဲ့ပြီးငကူဓာတ်မှန်ရိုက်ထားတဲ့တွားတွေနဲ့နှိုင်းရှင်ကြည့်ခဲ့ပါတယ်။တကယ်ပဲအဲ့ဒီတွားဟာဟယ်လင်းရဲ့တွားဖြစ်နေပါတယ်။တွားကျူထားတဲ့နေရာကိုကြည်ချင်းအဖြစ်အဲ့ဒီတွားဟာသူ့ဘာသာသူကျိုးသွားတဲ့တွားမဟုတ်ပဲပြင်ပအားနဲ့တိုက်မိဒါမှမဟုတ်ကျိတ်မိလို့ကျိုးသွားတဲ့တွားဖြစ်ပါတယ်ကျွန်တော်တို့ဆက်လက်ရှာဖွေနေခဲ့ပါတယ်
တပ်တည်ခံပစ္စည်းတွေလည်းတစ်ခုပြီးတစ်ခုရှာခဲ့ပါတယ်။အယူအကြီး56ခုရှာတွေ့ခဲ့ပါတယ်။ဒီအယူကြီးတွေကလက်မ4ပုံတစ်ပုံလောက်သာရှိတဲ့အစာအနာလေးတွေပါ။အစာအနာပေးပတ်လည်းမှာပိုင်းဖြတ်ထားတဲ့အရာတွေရှိပါတယ်။ဒီလိုပိုင်းဖြတ်ရာတွေကသစ်မှုန့်ကျိတ်ဆက်ရဲ့ကျိတ်ဆက်ဓာတ်အနဲ့ပိုင်းဖြတ်ခံရတဲ့အရာတွေဖြစ်တယ်လို့ကျွန်တော်ခန့်မှန်းမိပါတယ်။အကြီးစားသစ်မှုန့်ကျိတ်ဆက်ရဲ့ဓာတ်8ချက်9ချက်လောက်နဲ့အပိုင်းခံရမှသာအယူကြီးပပတ်လဲမှာဒီလိုအရာတွေကြံခဲ့နိုင်တာဖြစ်ပါတယ်။ဒီအယူတွေဟာဟန်လင်းရဲ့အယူဟုတ်မဟုတ်ကျွန်တော်တို့တဆင့်တူပြီးတက်ခွေဆန့်သက်ခဲ့ပါတယ်။အဲ့ဒီခေတုံးကခေအမိဆုံးနည်းပညာဖြစ်တယ်။ DNA နဲ့စစ်ဆေးဖို့ကျွန်တော်တို့ဆုံးဖြတ်လိုက်ကြပါတယ်။ DNA လို့လူတွေခေါ်ကြတဲ့နည်းပညာရဲ့နာမည်အပြည့်အစုံက Deoxyribonucleic acid ဖြစ်ပါတယ်။တရှိတတဝရဲ့မျိုးရိုးဘီစနဲ့ဆိုင်တဲ့ Deoxyribonucleic acid အဖွဲ့အစည်းကိုဘသူပဲဝါဖြစ်ကြောင်းခွဲထုတ်ရွေးချယ်တာဖြစ်ပါတယ်။ DNA cell ထဲမှာမျိုးရိုးဘီစကုတ်ရှိပါတယ်။တဝက်လောက်ကမိခင်ကလာတာဖြစ်ပြီးကြံတဝက်ကဖခင်ကလာတာဖြစ်ပါတယ်။အမွာကလွဲလို့လူတိုင်းရဲ့ DNA မတူပါဘူး။ဒါကြောင့် DNA ဟာလူခန္ဓာကိုယ်ကိုခွဲခြားရွေးထုတ်နိုင်တဲ့အရေးပါတဲ့သက်သေဖြစ်ပါတယ်။အဲ့ဒီလိုရွေးထုတ်ဖို့ခက်ခဲစေတာကတော့ကုတ်ဖတ်တာစစ်ဆေးတာနဲ့မျိုးစိဗီဇာကိုအတီးပြူတာဖြစ်ပါတယ်။1984ခုနှစ်အင်္ဂလန်နိုင်ငံလက်စတာတက္ကသိုလ်ကမျိုးရိုးဗီဇပညာရှင်အဲလက်စ်ဂျက်ဖရီတို့က DNA ကိုခွဲခြားစစ်ဆေးတဲ့နည်းပညာတစ်မျိုးတီထွင်ခဲ့ပါတယ်။အဲ့ဒီနည်းပညာကို Restriction Fragment Latch Polymorphism RFLP လို့ခေါ်ဝေါ်ခဲ့ပါတယ်။ DNA molecule တွေခွဲခြမ်း enzyme ထည့်တယ်။အဲ့ဒီနောက်လျှက်စစ်ဖြတ်တန်းမှုနဲ့ပြစ်ခဲအောင်ပြုလုပ်ပြီး radio isotope နဲ့ပေါင်းစပ်ပြီး X-ray ရောင်ချီချက်ပြုလုပ်တာဖြစ်တယ်။ X-ray ချက်ပေါ်မှာအတူအရှိမကြီးတဲ့ DNA ပုံစံအမှတ်အသားတွေရှိပါတယ်။ကုန်ပစ္စည်းပေါ်ကကွန်ပျူတာဘားကုတ်လိုပဲမတူတဲ့ music ဗီဇာကိုခွဲခြားနိုင်ပါတယ်။1985ခုနှစ်မှာအဲလက်စ်ဂျက်ဖရီကဒီနည်းပညာနဲ့သွေးသားတော်ဆက်မှုကိုအောင်မြင်စွာခွဲခြားနိုင်ခဲ့ပြီးနောက်ဥပဒေဆိုင်ရာနယ်ပယ်မှာလည်းစတင်အလေးထားလာခဲ့ပါတယ်။နောက်ပိုင်းမှာ DNA ခွဲခြားတဲ့အခြားတနည်းမျိုးပေါ်ထွက်ခဲ့ပါတယ်။အဲ့ဒီနည်းပညာကို Polymorphism Chain Reaction PCR လို့ခေါ်ပြီးသေးငယ်တဲ့အစုအဖွဲ့ဇီဝဗေဒနဲ့ဆိုင်တဲ့အရာတွေကိုခွဲခြားပေးနိုင်ပါတယ်။1985ခုနှစ်ဩဂုတ်လမှာအပြည်ပြည်ဆိုင်ရာပြစ်မှုမျိုးရိုးအဖွဲ့အစည်း Institute of Chemical Genetics ရဲ့17နှစ်မြောက်တွေ့ဆုံပွဲကို Copenhagen မှာပြုလုပ်ခဲ့ပါတယ်။ New York Life Genetics Company ကဘတ်စတဲ့လူတွေကအသိရရှိလာတဲ့သူတေသနရလဒ်တွေကိုတင်ပြခဲ့ကြတယ်။သူတို့ဟာလက်ဆက်တဲ့သွေးကနေ DNA စစ်နိုင်ရုံတင်မကန်၃နှစ်ကြာတင်ဆက်ထားတဲ့သွေးဟောင်းတွေကနေလဲ DNA တွေစစ်ဆေးနိုင်ပြီဖြစ်ပါတယ်။ DNA နည်းပညာကတဆင့်ထက်တိုးတက်သွားပြီဖြစ်ပါတယ်။အဲ့ဒီနောက်အမှုစုံစမ်းစစ်ဆေးရေးလောကနဲ့ဇီဝဓာတ်ရုပ်လောကရဲ့မပြတ်ကြိုးစားမှုကြောင့်အခုချိန်မှာကျွန်တော်တို့ဟာသွေး၊သွေးကပ်၊သုတ်ရည်၊သုတ်ကွက်လူခန္ဓာကိုတ िश ူစင်အယူအင်္ဂါအစိတ်အပိုင်းနဲ့အမြင့်ပါတဲ့သပင်မွေးကတဆင် DNA တွေစစ်ဆေးနိုင်ခဲ့ပါပြီ။ဒါပေမဲ့မျက်ရည်ခြွေသွေးရည်ကြီးနဲ့အခြားတ िश ူစင်မပါတဲ့အရေးတွေကနေတော့ DNA မစစ်နိုင်ခဲ့သေးပါဘူး။1989ခုနှစ်မှာအပြည်ပြည်ဆိုင်ရာပြစ်မှုသိပ္ပံနည်းပညာအဖွဲ့အစည်းရဲ့ပညာရှင်10ဦးပါဝင်တဲ့သုတေသနအဖွဲ့မှကျွန်တော်ပါဝင်ခဲ့ပါတယ်။ပြမှုဆိုင်ရာစုံစမ်းစစ်ဆေးမှုမှာ DNA ရဲ့အရေးပါအသုံးဝင်ပုံကိုစူးစမ်းရှာဖွေဖို့ဖြစ်တယ်။1992ခုနှစ်မှာကျွန်တော်တို့ရဲ့ဒီအဖွဲ့ကသူတေသနအမျိုးမျိုးလက်တွေ့အမျိုးမျိုးပြုလုပ်ပြီးနောက် DNA စစ်ဆေးမှုဟာပြမှုဆိုင်ရာစုံစမ်းဖော်ထုတ်ရာမှာအလွန်မှီခိုအားထားရတဲ့အရာတစ်ခုဖြစ်ကြောင်းတရားဝင်ကြေညာခဲ့ပါတယ်။အဲ့ဒီသူတေသနရလဒ်ကိုကြီးညာပြီးသိမ့်မကြခင်မှာပဲအမေရိကန်ကွန်ဂရက်လွှတ်တော်ကလူ70ဦးပါတဲ့ DNA စစ်ဆေးရေးသူတေသနအဖွဲ့တစ်ဖွဲ့ကိုဖွဲ့စည်းလိုက်ပါတယ်။အဲ့ဒီအဖွဲ့ထဲမှာအပြည်ပြည်ဆိုင်ရာကနာမည်ကြီးဥပဒေပညာရှင်ဇီဝဓာတ်ရုပ်ပညာရှင်ဗဟုတရားရုံးကတရားသူကြီးစာရာတွေပါဝင်ခဲ့ပါတယ်။ကျွန်တော်ကအဲ့ဒီအဖွဲ့မှာတဦးတည်သောတရုတ်လူမျိုးနဲ့တဦးတည်သောပြစ်မှုစုံစမ်းဖော်ထုတ်ရေးပညာရှင်ဖြစ်ပါတယ်။DNA ဖော်ထုတ်မှုကအခုလက်ရှိမှာအလွန်မှီခိုအားထားရတဲ့လူခန္ဓာကိုဖော်ထုတ်နည်းတစ်ခုဖြစ်တာမို့တရားဥပဒေရေးရာမှာလည်းသူ့ရှားလက်ကိုလက်ခံနိုင်အောင်လှုပ်ဆော်ခဲ့ပါတယ်။အဖွဲ့အဝင်တွေက DNA စစ်ဆေးချက်ကိုစီကံချက်တည်းရသတ်မှတ်ခဲ့ပြီးအသုံးပြုပုံကိုစံနှုန်းတစ်ခုအဖြစ်သတ်မှတ်ခဲ့ပြီးတဲ့နောက်တရားရုံးကလည်း DNA နဲ့အမှုစစ်ဆေးသက်သေရှာဖို့လက်ခံသဘောတူခဲ့ပါတယ်။
နှမျိုးစရာကောင်းတာက DNA ခွဲခြားစိတ်ဖြာနည်းကဟယ်လင်ရဲ့အမှုမှာမကူညီနိုင်ခဲ့ပါဘူးအကြောင်းကဟယ်လင်ရဲ့ဖခင်တည်ဆုံသွားပြီးမို့မိခင်ဘက်ကမြူယူပီဆာနဲ့ပဲနှိုင်းရှင်လို့ရခဲ့ပါတယ်လူတိုင်းရဲ့ DNA ကမိဘနှစ်ပါးရဲ့မြူယူပီဆာရုပ်ဝတ္ထုနဲ့ပေါင်းစပ်ထားတာဖြစ်တယ်တစ်ဖက်ဘက်ကလင်ဟင်းရင် DNA ပါဝင်မှုကိုစစ်ဆေးလို့မရနိုင်ပါဘူးအယူကနေဟယ်လင်ရဲ့ DNA ကိုစစ်ဆေးနိုင်ပြီးမဲ့လဲဆက်လက်နှိုင်းရှင်မှုရမဖြစ်နိုင်ခဲ့ပါဘူးရှိကံပြီးမှတတိခံပစ္စည်းတွေတင်းဆဲနေတဲ့အပြင်ရေငုပ်သမားငှားပြီးရေကန်နဲ့ကျွန်တော်တို့ဆင်ခိုင်းခဲ့ပါသေးတယ်။လိုအပ်တဲ့တတိခံပစ္စည်းတွေပို့ရဖို့ဖြစ်တယ်။တနည်းမှာအခြားအမှုတစ်ခုအတွက်တရားရုံးမှာကျွန်တော်တတိထွက်ဆိုနေခြင်းအရေးကြီးတဲ့အကြောင်းကြားစာတစ်စောင်ရောက်ခဲ့ပါတယ်။ကံအောက်မှာအယူကြီးတစ်ခုတွေ့တယ်လို့ဆိုပါတယ်။အခင်ဖြစ်ရစီကျွန်တော်ချက်ချင်းသွားရောက်ခဲ့ပါတယ်။ရေငုပ်သမားကအဲ့ဒီအယူကြီးကိုကံပေါ်ဆက်တင်လာပါတယ်။အဲ့ဒီအယူကပေါင်ယူတစ်ခုဖြစ်ပြီးကြီးပေမဲ့မရှိပါဘူးကျွန်တော်ကအယူကိုကြည့်ပြီးအမှုစီရဲတွေကိုဒီအယူကကြီးရတာအမျိုးသမီးတယောက်ရဲ့အယူဖြစ်ရမယ်ကိုအလေးချိန်ပေါင်280နဲ့350ကြာရှိမယ်ပြီးတော့အမွေးအမြင်များသူဖြစ်မယ်လို့ပြောလိုက်ပါတယ်ကျွန်တော်ပြောတာကိုနားထောင်ပြီးသူတို့တယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်ကျွန်တော်ကဆက်ပြီးဒါကလူအယူမဟုတ်ပါဘူးနွားဒါမှမဟုတ်ဒီရဲ့အယူဖြစ်နိုင်တယ်လို့ရှင်းပြပါတယ်အဲ့ဒီနောက်ကံအောက်ကတခြားအယူတွေနဲ့ပေါင်းဆက်ကြည့်တော့တကယ်လေတရေတကောင်ရဲ့အယူဖြစ်နေပါတယ်။တဖွဲ့လုံးစိတ်သက်ကြသွားတာကတော့စဖွဲ့ပြမနေတော့ပါဘူး။တအောင်လောက်ကြတော့နောက်ထပ်ရင်းငုတ်သမားတယောက်ကကံအောက်မှာလျှက်စစ်လွှတ်တစ်ချောင်းတွေ့တယ်လို့ဆိုပါတယ်။လျှက်စစ်လွှတ်တွေ့တာဘာမှကြီးကြီးခွင်ကျဲတော့မဟုတ်လာပါဘူး။အမှုစီရဲကလွှတ်ကိုရေကန်နဲ့ပြန်ပစ်ထည့်ဖို့လုပ်တော့ကျွန်တော်ခေါင်းနဲ့လက်ခနဲ့တစ်ချက်လင်းသွားပါတယ်။ရစ်ချက်ကလွှားနဲ့ဟဲလင်းအလောင်ကိုအရင်ပိုင်းဖြတ်ပြီးမှသစ်မှုန့်ကျိတ်ဆက်နဲ့ကျိတ်လိုက်လေသလားအဲ့ဒီလွှားကိုတခွေစမ်းသက်ခန်းစီပို့ဖို့ကျွန်တော်ဆုံးဖြတ်လိုက်ပါတယ်တခွေကန်ရောက်တော့လွှားကိုကျွန်တော်တို့ဖြုတ်ကြည့်လိုက်တယ်လွှားဘော်ကကုန်ပစ္စည်းနမတ်အဖြတ်ခံထားတာကိုတွေ့လိုက်ရတယ်လျှက်စစ်တုံးတခွေနီးနဲ့အဲ့ဒီနမတ်တွေကိုပြန်လဲစုစည်းကြည့်ဖို့ကျွန်တော်တို့ဆုံးဖြတ်လိုက်ပါတယ်ပထမဆုံးသဲဆက်ကူနဲ့မျက်နှာပြင်ညီအောင်တိုက်ပြီးဓာတုဓာတ်ဆန်းရီဖြတ်လိုက်ပါတယ်အဲ့ဒီနောက်မှာတော့E592-1616 ဆိုတဲ့နံပါတ်ပေါ်လာခဲ့ပါတယ်။အဲ့ဒီနံပါတ်ကိုမြင်သူတိုင်းမမေ့ခဲ့ပါဘူး။ချက်ချင်းပဲနံပါတ်ကိုဓာတ်ပုံရိုက်ပြီးတတိအဖြစ်ကျွန်တော်တို့သိမ်းဆဲလိုက်ပါတယ်။ကုန်ပစ္စည်းနံပါတ်ရပြီးဆိုရင်သဲလွန်စာအစ်စ်တစ်ခုရတာပါပဲ။ဆက်လက်စုံစမ်းကြည့်တော့ဒီတံမိုးကြီးတဲ့လျှက်စစ်လွှားရေးထုတ်လို့ရနေရဟာမစ်ချီဂန်ပြည်နယ်ဘက်ကဖြစ်တာကိုကျွန်တော်တို့သိလိုက်ပါတယ်။ထုတ်လို့ပြီးနောက်ညူဂျာစီကုန်ပစ္စည်းဖြန့်ဖြူးရေးကနယူတောင်မြို့မှာရှိတဲ့လျှက်စစ်လွှာအယောင်ဆိုင်ကိုပေးပို့ခဲ့တာဖြစ်တယ်။အမှုစီရဲကချက်ချင်းပဲအဲ့ဒီလျှက်စစ်လွှာအယောင်ဆိုင်ကိုတွားရောက်စုံစမ်းခဲ့ပါတယ်။ဖြစ်စဉ်တော့ဆိုင်တထေးကနှလုံးရောဂါဖောက်ပြီးခွဲစိတ်ဖို့ဆေးရုံရောက်နေပါတယ်။လူနာကရင်ပေးနာနေပြီးအဲ့ဒီလွှာကိုဘသူဝယ်သွားတယ်လဲဆိုတာမှတ်မိလားလို့ဆိုင်ပိုင်ရှင်ကိုမေးမြန်းခဲ့ပါတယ်။ဆိုင်ရှင်ကကောင်းခါပြပြီးအတန်တူတူနဲ့သူ့မှာဘောက်ချဖြတ်ပိုင်းရှိကြောင်းသူ့ဆိုင်ကဖနပူးတစ်ခုမှတွားရှာကြည့်နိုင်ကြောင်းပြောပါတယ်။ကျွန်တော်တို့လည်းချက်ချင်းပဲသူ့ဆိုင်ကိုသွားပြီးဖနက်ဘူးကိုရှာပါတယ်။ဖနက်ဘူးတဲ့ကဘောက်ချတစ်ခုချင်းစီကိုစစ်ဆေးခဲ့ပါတယ်။လျှက်စစ်လွှာကိုရစ်ချတ်ဝယ်ယူခဲ့တဲ့ခရက်ကက်ဖြတ်ပိုင်းကိုတွေ့လိုက်ပါတယ်။ဖြတ်ပိုင်းပေါ်မှာ646ဒေါ်လာလို့ရှင်းထားပါတယ်။ရစ်ချတ်ကိုလွှာဝယ်ယူခဲ့ဘူးသလားလို့ပြီးတော့သူကဟုတ်ကဲ့ဝယ်ခဲ့ဘူးပါတယ်။ဒါပေမဲ့လွန်ခဲ့တဲ့2လကျော်ကအခိုးခံခဲ့ရတယ်လို့ဖြေပါတယ်။ရစ်ချတ်ရဲ့စကားကိုကျွန်တော်တို့မယုံခဲ့ပါဘူး။ဘာကြောင့်လဲဆိုတော့လွှာကိုယ်ထဲမှာလူခန္ဓာကိုအဖွဲအစည်းကိုကျွန်တော်တို့တွေ့ထားလို့ပါတဆင်တို့စမ်းစစ်ကြည့်တော့အဲ့ဒီအဖွဲအစည်းတွေဟာလက်ဖွားရဲ့အရေးပြားနဲ့ကြွက်သားတွေဖြစ်နေပါတယ်သူအမျိုးအစားကိုစစ်ဆေးကြည့်တော့အိုသွေးဖြစ်နေတာမို့ဒါဟာဟယ်လင်းရဲ့သွေးနဲ့အမျိုးအစားတူပါတယ်ဒါအပြင်လွှာကိုယ်တွေထဲမှာတီးငယ်တဲ့အမွေးအမြင်တချို့ရလိုက်ပါတယ်။အစင်းမြင်ဓာတုကြည်မှန်တဲ့စစ်ဆေးကြည့်တော့ဒါဟာလူဖြူတယောက်ရဲ့သပင်မွေးဖြစ်တာကိုတွေ့ရပြီးစီးဆိုးခဲ့မှုတဲ့သပင်ဖြစ်ပါတယ်။ဟယ်လင်းတက်ရှိထင်ရှားရှိစဉ်ကသပင်စီးဆိုးခဲ့မှုပါတယ်။သပင်ကိုအယောင်အရင်ချွတ်ပြီးမှရွှေရောင်ထက်ဆိုးတာဖြစ်ပါတယ်။တပြိုင်နက်မှာပဲကင်ပီးကနှင်းရီပြောအောင်လုပ်ပြီးတက်တီကန်ပစ္စည်းရှာတဲ့အဖွဲကနေစပင်မွေး18ပုံစုစုပေါင်း2660ပင်ရှိပါတယ်ဒီစပင်တွေဟာလူတယောက်ထဲရဲ့စပင်ဖြစ်တယ်ဖြောင်နေတဲ့စပင်ရှိသလိုအပိုင်းပိုင်းဖြတ်ခံရပြီးပါတဲ့စပင်လည်းရှိပါတယ်ဒီစပင်တွေကစီးဆူးထားတဲ့စပင်တွေဖြစ်ပါတယ်
ဒါပေမဲ့လွှာကူထဲမှာတွေးတဲ့သပင်းနဲ့ရှီကန်ဘေးမှာတွေးတဲ့သပင်းတွေကိုဘယ်လိုနှိုင်းယှဉ်ကြည့်ရမလဲ။ဒါရီဟာဟဲလင်းရဲ့သပင်းတွေဖြစ်တဲ့ဆိုတာကိုဘယ်လိုအတည်ပြုရမလဲ။ဟဲလင်းရဲ့နေအိမ်ကိုပြန်သွားဖို့ကျွန်တော်ဆုံးဖြတ်လိုက်တယ်။ဟဲလင်းအသက်ရှိစဉ်တုန်းကတုံးခဲ့တဲ့ခေါင်းဖီကိုကျွန်တော်ရှာတွေ့လိုက်တယ်။သူ့လက်ကန်အိတ်ထဲမှာဘီးတစ်ချောင်းရှိပါတယ်။အဲ့ဒီဘီကဟာလင်းရဲ့ဘီဖြစ်နိုင်ပေမယ့်ဘီပေါ်ကစပင်မွေးတွေကသူ့ဟာဖြစ်နိုင်မလားဘလို့နှိုင်းရှင်ကြည့်မလဲရာစပင်မှုသိပ္ပံပညာရက်မှာကျွန်တော်တို့ကမတိသေးတာကိုမတိသေးတာနဲ့နှိုင်းရှင်လို့မရပါဘူးစံညွန်ထားတဲ့အရာနဲ့မတိသေးတာကိုပဲနှိုင်းရှင်ရပါတယ်ကျွန်တော်အကျန်းတစ်ချက်လက်သွားပြီးရေကန်ဘီကရခဲ့တဲ့စပင်တွေကိုစံညွန်ထားဖို့ဆုံးဖြတ်လိုက်တယ်ရေကန်ဘီရခဲ့တဲ့စပင်တွေက2660ပင်ဆိုတော့အရှိအတွက်များလိုပါအဲ့ဒီသပင်တွေက18စုဖြစ်နေပြီးသပင်ပေါ်ကစူးစီးကဟယ်လင်သုံးတက်တဲ့သပင်စူးစီးနဲ့တူညီနေလို့ဖြစ်ပါတယ်ဒါကြောင့်ယုံကြည်စိတ်ချရတဲ့အခြေအနေမှာရှိပါတယ်အဲ့ဒီနောက်ဘီပေါ်ကရတဲ့သပင်ကိုမတိသေးတဲ့အရာအဖြစ်ထားပြီးနှိုင်းရှင်ကြည့်လိုက်ပါတယ်ရလကဘီပေါ်ကသပင်တွေဟာဟယ်လင်ရဲ့သပင်တွေဆိုတာသိလိုက်ရပါတယ်သိမကြခင်မှာပဲရေကန်ဘေးမှာတွားတုတစ်ခုတွေ့ခဲ့ပါတယ်။သိမွားတဲ့တတိကံပစ္စည်းတွေကိုခွေချင်းစိတ်ပြမှုနဲ့တွားစရာဝင်မှတ်သားထားတဲ့မှတ်တမ်းအရာတွားတုဟာဟာလင်ပစတ်ထဲကတွားတုဆိုတာသိလိုက်ရပြန်ပါတယ်။နှင်းအရေပြောအောင်လှုပ်ဆောင်နေတဲ့လီးပတ်မြောင်တွေမှာပိုင်ဖြတ်ခံထားရတဲ့လက်ညှိုးတစ်ချောင်းကိုကျွန်တော်တို့ရလိုက်ပါတယ်။လက်ညှိုးကလက်သေးပါတဲ့ဘက်ပဲပါပြီးလက်ပွေပါတဲ့ဘက်ကအဖြတ်ခံထားကြပါတယ်။လက်သေးပေါ်မှာပန်းလူရောင်လက်သေးစူးစီးစူးထားပါတယ်။တခွေဆန်သက်ကြီးတော့လက်သေးပေါ်ကလက်သေးနီအယောအနောကဟာလင်အမှန်တင်ခုံပေါ်ကလက်သေးနီတပလင်းနဲ့အယောအနောကိုက်ညီနေပါတယ်။အဲ့ဒီလက်သေးနီကလည်းပန်းလူရောင်ဖြစ်ပါတယ်။တပြိုင်နက်ထဲမှာပဲစိမ့်ပြရောင်အဝတ်အစားအမြင့်တချို့ကျွန်တော်တို့တွေ့ခဲ့ရပါတယ်။အဲ့ဒီအဝတ်အစားကဝါကုန်းနဲ့လူဖန်တီးတဲ့ပိုးစအယောအဆက်ဖြစ်တယ်။ကျေးဇူးတော်နဲ့ညမှာဟာလင်ကသူ့အနှစ်သက်ဆုံးစိမ့်ပြရောင်ညဝိအင်ကြီးကိုဝတ်ဆင်ထားတယ်လို့ကလီထိန်ကပြောခဲ့ပူပါတယ်။ဒီအဝတ်အစားအမြင်တွေကဟာလင်ရဲ့ညဝိအင်ကြီးဖြစ်မယ်လို့ကျွန်တော်တို့ခန့်မှန်းတွက်ချလိုက်ပါတယ်။အခင်ဖြစ်ရမှာစကူစာတချို့ကိုကျွန်တော်တို့တွေ့ခဲ့ပါသေးတယ်။စကူစာပေါ်မှာဟာလင်နဲ့ခရပ်ဆိုတဲ့စာလုံးပုံစံမျိုးခရီးရီးမြင်ရပါတယ်။ကြည်ရတာဒါဟာစာအိတ်အကြီးအမွားဖြစ်ပုံရပါတယ်။ဖြစ်နိုင်ကြီးရှိတာကဒီစာအိတ်ဟာညဝေအိမ်ကြီးအိတ်ကက်ထဲမှာရှိနေခဲ့ပြီးအလောင်းနဲ့အတူသစ်မှုန့်စိတ်ဆက်ထဲအကျိတ်ခံလိုက်ရပုံရပါတယ်။ဒါပေမဲ့အကုန်ကြည်မွမသွားခဲ့ပါဘူး။ဒါအပြင်အမျိုးသမီးအတွင်းကံပေါင်းပြီးဖြစ်ဟန်တူတဲ့အဝိမြင်တွေကိုရခဲ့ပါသေးတယ်။နှိုင်းရှင်ကျဲအရာဒါဟာလဲဟဲလင်းရဲ့အတွင်းကံဖြစ်တဲ့စူရာကိုသက်သေပြနေပါတယ်။ပြေဆုံးတဲ့ဟဲလင်းရဲ့အကျဉ်းအကြံကိုမရခဲ့ပေမဲ့ကျွန်တော်တို့ရှာဖွေတွေ့ခဲ့တဲ့အယူအကြည့်အမွား56ခုထဲမှာဥကောင်းခွန်တစ်ပိုင်းပါယူတစ်ပိုင်းလက်ညက်ယူတစ်ချို့ပေါင်ယူပိုင်းတစ်ချို့နဲ့စပင်မွေး2000ကျော်သွားတစ်ချောင်းသွားတုတစ်ခုနဲ့လက်ညိုပိုင်းတစ်ခုအပါအဝင်ဖြစ်ပါတယ်။ဒါဟာလူခန္ဓာကိုယ်ရဲ့တထောင်ပုံတပုံသတိခံပစ္စည်းကိုကျွန်တော်တို့သိမ်းဆည်းထားပြီးဖြစ်ပါတယ်။ဓာတ်ခွဲစမ်းသပ်မှုအကျဉ်း5000ကျော်လောက်အစစ်စစ်စမ်းသပ်စစ်ဆေးပြီးနောက်ဒါဟာလူတစ်ယောက်ထဲရဲ့အယူတွေဆိုတာကိုအတည်ပြုနိုင်ခဲ့ပါတယ်။ဘသူတဦးတယောက်မျှမဆိုဒီအယူစုဒီကြွက်သားတွေမရှိရင်အသက်မရှင်နိုင်ပါဘူး။စုံစမ်းစစ်ဆေးရေးအရာရှိကရစ်ချက်ကိုဖမ်းဆီးဖို့ခိုင်လုံတဲ့တပ်သေးတွေရပြီလို့ဆိုပါတယ်။ရစ်ချက်ကိုဖမ်းဆီးချိန်မှာသူကလူကိုကျွန်တော်တတ်တယ်လို့ခမည်းတော်ပြောကြတယ်။ခမည်းတော်အကြီးအချင်းနဲ့ကျွန်တော်ကိုတတ်သေးပြဆမ်းမလို့စကားတခွန်းပြောပါတယ်။တိတ်မကြပါဘူး။အမှုစစစ်ဆေးပါတယ်။တရားခွင်မှာအကြီးမားဆုံးပြဿနာတစ်ခုရှိနိုင်တယ်လို့ကျွန်တော်ခံမှန်းမိပါတယ်။တကယ်လို့တန်တရာရှိသူဘက်ကခြေပါမယ်ရှင်ဒီကကျွန်တော်ကိုတင့်မုတ်ကျိတ်ဆက်နဲ့ဟဲလင်းရဲ့အလောင်းဖြောက်ဖြက်ခဲ့တာကိုခမ ्या ဘလို့တက်တည်ပြမလဲလို့မိလာခဲ့သည်ရှိတော့ကျွန်တော်တို့အမှုရဲ့အဓိကအချက်ကတင့်မုတ်ကျိတ်ဆက်ဖြစ်ပါတယ်တစင်တူနှိုင်းရှင်ကြည့်ဖို့အတွက်အလောင်းနဲ့အတူတဲ့အလောင်းတလောင်းကိုအမှုန့်ကျိတ်ပြရမှာဖြစ်တယ်အစကအမြင့်မဲ့အလောင်းတလောင်းနဲ့ကျွန်တော်တို့စမ်းသပ်ကြည့်မလို့ပါပဲဒါပေမဲ့လူလူချင်းစာနာထောက်ထားမှုနဲ့မစမ်းသပ်ဖြစ်ခဲ့ပါဘူးလူအစဝတ်တကောင်နဲ့ကျွန်တော်တို့စမ်းသပ်ကြည့်ခဲ့ပါတယ်လူခန္ဓာနဲ့ဝက်ခန္ဓာကတော်တော်များများတူညီလိုပါတရိစ္ဆာကာကွယ်ဆောင်ရှောက်ရေးအဖွဲ့ကလူတွေဆန္ဒပြတားမြစ်မှာဆိုတဲ့အတွက်တရင်တောက်တွေအကျဲချဲမှာဆိုတဲ့အတွက်ကြောင့်တောနဲ့တနေရသွားပြီးကျွန်တော်တို့စမ်းသပ်ခဲ့ကြပါတယ်တင်မုတ်ကျိဆက်က15ပြီလောက်ပဲလွန်းစင်ထွက်နိုင်တယ်လို့ဆက်စားခြင်းမှာကျွန်တော်ခံမှန်းခဲ့လို့ကားကိုခဝူးဝေးမှာကျွန်တော်ရက်ခဲ့ပါတယ်
စပ်ဖွင့်လိုက်တာနဲ့ဝုံဝုံဆိုတဲ့အတန်နဲ့အတူလျက်တစ်ပြက်အတွင်မှာပဲဝက်တကောင်ဟာနှစ်မိနစ်လောက်နဲ့မမွကြေးသွားခဲ့ပါတယ်။အယူအသားအကြေးအမွတွေအဝေးကိုလွင့်စင်သွားပါတယ်။ဘေးမှာရပ်ထားတဲ့ကားတွေရှောင်ကြိမ်မရလိုက်ပါဘူး။နှစ်ပတ်ကျော်ကြာတဲ့အထိအဲ့ဒီအမှုစီရဲကားပေါ်မှာဝက်သားအစာအနာတွေမြင်းမြင်းတတ်တာကပ်နေပါသေးတယ်။နိုင်ရှင်ကြည်ပြည့်တဲ့နောက်တင့်မုတ်ကျိတ်ဆက်ကနေဝက်အယူအစာလွင့်စင်ထွက်ပုံကရှီကန်ဘေးကရှာခဲ့တဲ့လူအယူအစာနဲ့တပုံစံနေပါပဲအယူဘေးအသားရီမှာပိုင်းဖြက်ရာရီအများအပြားရှိနေခဲ့ပါတယ်တင့်မုတ်ကျိတ်ဆက်နဲ့အကျိတ်ခံလိုက်ရတဲ့စပင်တွေကဘလို့ရှိမလဲဝက်အမွေးနဲ့လူမွေးကလုံးဝမတူညီတဲ့အရာပါဒါကြောင့်ဆန်ညွတ်ထားနှိုင်းရှင်ကြည့်လို့မရနိုင်ပါဘူးဖြစ်ချင်တော့မစမ်းသက်ခင်ရှိတဲ့စာကြည့်ကန်းထဲမှာထိုင်ပြီးစပင်မွေးတွေဘယ်နာသွားယူရမလဲလို့ကျွန်တော်အကြံထုံနေတော့ကျွန်တော်သမီးဝင်လာပါတယ်စပင်ရှိဖားလျားဖားလျားနဲ့ပေါ့အဲ့ဒီမှာကျွန်တော်အကြံရပြီသမီးသမီးကစပင်တိုးနဲ့ပူလိုက်တယ်လို့ပြောလိုက်တယ်သမီးကလည်းဟုတ်လားဖေဖေမိမိကပြောတော့သမီးစပင်ရှင်နဲ့ပူကြည့်လို့ကောင်းတယ်တဲ့ဖေဖေကယောက်ျားပါယောက်ျားအမြင်နဲ့ကြည့်ရင်သမီးကစပင်တိုးနဲ့ဆိုပူလန်းဆန်းနေသမီးကိုဖေဖေစပင်ညက်ပေးလို့ရတယ်နော်တကယ်လားဖေဖေဒါဆိုသမီးကိုအတူညက်ပေးပါကျွန်တော်ရဲ့ထောင်ချောက်ထဲသမီးတိုးဝင်ခဲ့ပါတယ်ကက်ကြီးယူပြီးသမီးစပင်ကိုကျွန်တော်တိကနေဖြတ်ချလိုက်ပြီးကျွန်တော်လိုအပ်နေတဲ့စပင်ကိုရခဲ့ပါတယ်နောက်တနေ့မှအိမ်ကနေကျွန်တော်ဝမ်းသာအားရနဲ့အလုပ်သွားမယ်ပြင်တော့သမီးစပင်တိုးနေတာကိုမိမကသိသွားပါတယ်ကျွန်တော်လက်တွေ့စမ်းသပ်ဖို့အတွက်ဆိုတာသူသိနိုင်လောက်ပြီမဲ့သူဘာမှမေးခွန်းမထုတ်ခင်အိမ်ကနေကျွန်တော်အမြန်ခွာခဲ့ပါတယ်ကျွန်တော်သမီးစပင်တွေကိုတင့်မုတ်ကျိတ်ဆက်ထဲထည့်ပြီးကျွန်တော်စမ်းသပ်ကြည့်တော့အကျိတ်ခံလိုက်ရတဲ့စပင်တွေဟာဆွဲဖြောင်ရာတွေကျန်နေခဲ့ပါတယ်။ရှီကန်ဘေးကတင်းဆဲရခဲ့တဲ့စပင်ပုံစံတွေနဲ့တပုံစံနဲ့ပါပဲ။တရားရုံးမှာတတိထွက်ဆိုတော့တရားသူကြီးကနှိုင်းရှင်ကြည့်ခဲ့တဲ့စပင်တွေဘယ်ကရတယ်လဲလို့မေးပါတယ်။အဖြစ်မှန်ကိုကျွန်တော်ပြောပြတော့ဂျူရီလူကြီးအဖွဲ့တွေတောင်ရှီပွဲကြခဲ့ပါတယ်။တရားရုံးမှာ6ရက်ခွဲကြာကျွန်တော်တက်သေးထွက်ဆိုခဲ့ပါတယ်နှစ်လကျော်ကြာလောက်အမျိုးမျိုးလှဲ့ပတ်မေးမြန်းခံရပြည်တဲ့နောက်ဂျူရီလူကြီးအဖွဲ့ကစီရင်ဆုံးဖြတ်ချက်ချပါတယ်ဂျူရီလူကြီးအဖွဲ့ကရက်အတန်ကြာလောက်ဆွေးနွေးတိုင်ပင်ခဲ့ကြပါတယ်စီရင်ဆုံးဖြတ်ချက်ချမဲ့နေ့လယ်မှာဂျူရီလူကြီးအဖွဲ့တွေကတယောက်ဟာနေ့လယ်ထမင်းစားပြီးနောက်ပျောက်ချင်းမလပျောက်သွားပါတယ်အဖွဲ့ဝင်စတဲ့ဥပေးကြံခဲ့လို့တရားသူကြီးကအမှုစစ်ဆေးမှုမပြီးဆုံးသေးတာမို့စီရင်ချက်ချဖို့တရားမဝင်သေးဘူးလို့ကြေညာပါတယ်။သုံးလကြောကြပင်မကျိုးစားခဲ့သမျှဟာသေးသေးရှည်သွန်းဖြစ်သွားခဲ့ရပါတယ်။ဒီအလောင်းမဲ့လူတက်မှုကဗဟုထောက်လန်းရေးဟောင်းတဦးရဲ့လူမှုရေးဖောက်ပြန်မှုတွေပါဝင်ပတ်သက်နေခဲ့ပါတယ်။အမှုစနေတဲ့အချိန်အတွင်းရစ်ချတ်ရဲ့ဇနီးဟောင်းဆိုသူတယောက်ပေါ်ပေါက်လာခဲ့ပါတယ်။အဲ့ဒီဇနီးဟောင်းကအာဖရိကຫນွေဘွားဖြစ်ပြီးသူလည်းပဲပျောက်ချင်းမလားပျောက်နေခဲ့တာဒီကနေ့ထိရှာဖွေမတွေ့ရှိခဲ့ပါဘူး။သတင်းစာမီဒီယာတွေရဲ့အသေးစိတ်ဖော်ပြမှုတွေကြောင့်အမှုဟာတစားစကြီးထွားလာပြီးတနိုင်ငံလုံးကစောင့်ကြည့်နေတဲ့အမှုဖြစ်ခဲ့ပါတယ်။အဲ့ဒီအပြင်ဟယ်လီရဲ့မိသားစုမြူယူအဖို့ပြခံရပြီးတဲ့နောက်ဒီလူသက်မှုဟာဥရောပတပ်ရဲ့ခေါင်းကြီးပိုင်းသတင်းဖြစ်ခဲ့ပါတယ်။ကော်နက်တကတ်ပြည်နယ်ညူတောင်းမှာတော့မသိသူမရှိအိမ်တိုင်းသိတဲ့အမှုဖြစ်ခဲ့ပါတယ်။ဒုတိယအကြိမ်အမှုမစစ်ခင်ရှီတရမှာတရားရုံးကတရားမျှတတဲ့စီရင်ဆုံးဖြတ်ချက်ဖြစ်အောင်အမှုစစ်ဆေးတဲ့နေရာကိုတခြားမြို့စီပြောင်းရွှေ့ခဲ့ပါတယ်။တနစ်လွန်မြောက်ပြီးတဲ့နောက်အဲ့ဒီအမှုအတွက်ကျွန်တော်တက်သေးထွက်ဆိုရပြန်ပါတယ်ဒီတချိန်မှာထိုင်ဝမ်ရဲတပ်ကတို့ကျောင်းအုပ်အမေရိကန်ရောက်နေပါတယ်သူလည်းတရားရုံးလာပြီးနားထောင်ခဲ့ပါတယ်တပါပတိအဖြစ်ဆောင်ရွက်မဲ့တရားသူကြီးကကျောင်းအုပ်ကိုလေးစားသမှုပြုပြီးတက်တဲ့တောက်တွေကိုမိတ်ဆက်ပေးပါတယ်ဒါကဒေါက်တာလိမိခင်ကျောင်းကကျောင်းအုပ်ဆရာကြီးပါအမေရိကန်အတွက်ဒီလိုထက်မြက်ထူးချွန်တဲ့ပညာရှင်တဦးသူ့မွေးဖွားပေးခဲ့ပါတယ်အမှုစည်းရဲ့အရာရှိကဒေါက်တာလိတတိခံပစ္စည်းတွေအားလုံးနဲ့ဟယ်လင်အသက်ခံရပုံကိုခမည်းမှန်းဆပြနိုင်မလားလို့နောက်ဆုံးမိကွန်းထုတ်လိုက်ပါတယ်။သိပ္ပံပညာစံတတ်မှုနဲ့တတိခံပစ္စည်းခွဲခြားစိတ်ဖြာပုံတွေပြင်ရှိအောင်ရဲ့အတန်ကြားလောက်နားထောင်ခဲ့ရတဲ့ဂျူရီလူကြီးအဖွဲ့ဟာအခင်းဖြစ်ပွားပုံကိုကျွန်တော်ပြန်လည်တိဆောက်ပြလျှို့ဝှက်ချက်ကိုဖြေပြတော့နေရက်တွေထောင်မှတ်လာခဲ့ပါတယ်။တစ်ဖက်က slide show ပြရင်တစ်ဖက်ကဟယ်လင်ရဲ့နောက်ဆုံးညကိုကျွန်တော်ပုံဖော်ပြနေခဲ့ပါတယ်။နိုဝင်ဘာလ18ရက်နေ့ည9နာရီအချိန်မှာဟန်လင်တို့မိသားစုညစာစားပြီးသွားတယ်။ကလေးထိန်ကသူ့ရီစာနဲ့ချိန်တွေးဖို့အပြင်ထွက်သွားတယ်။ကလေးတွေကိုဟန်လင်ရေချိုးပေးတယ်။7နာရီမှာကလေးတွေအိပ်ယာဝင်တယ်။ဟ
ဟဲလင်းအိတ်ခန်းထဲဝင်ပြီးသူအနှစ်သက်ဆုံးစိမ့်ပြာရောင်ညဝေအိမ်ကြီးကိုလဲတယ်။အိယာထက်လဲပြီးစာဖတ်မလို့တဆက်ထဲမှာပဲ။စာတစ်စောင်ကိုညဝေအိမ်ကြီးအိတ်ကတ်ထဲသူထည့်လိုက်တယ်။ဒီအချိန်မှာအိတ်ခန်းထဲရစ်ချတ်ဝင်လာတယ်။ကွာရှင်ဘူးအတွက်နှစ်ယောက်သားညင်းခုန်ကြတယ်။ဟဲလင်းကရစ်ချတ်ကိုဂယုမဆိုင်ပဲတစ်ဖက်လှည့်လိုက်တယ်။ရစ်ချတ်ကလေးလံတဲ့အရာတစ်ခုကိုယူလိုက်တယ်။အဲ့ဒီအရာကစပေဘောတုတ်လည်းဖြစ်နိုင်နေရဲဘတ်သုံးဓာတ်မီလည်းဖြစ်နိုင်နေဟဲလင်းစီသူတိတ်တဆိတ်ချင်းကပ်ပြီးအားနဲ့ရိုက်ချလိုက်တယ်ဒီရိုက်ချက်ကဟဲလင်းကိုဒုထောက်လဲကျသွားစေတယ်ရစ်ချတ်နောက်တစ်ချက်ထိုက်ရိုက်တယ်ဟဲလင်းရဲ့ခေါင်းကသွေးတွေတရဟောစီးကျလာတယ်သွေးဆက်ခုနှစ်ဆက်ကဂရင်ဘေးကိုဆင်းသွားတယ်ဟဲလင်းကငှက်ဆိုင်ကျသွားပြီးဂရင်ဘေးကိုပုတ်တိုက်သွားတယ်ဂရင်ဘေးမှာပုတ်တိုက်ပုံစံနဲ့သွေးတွေကျန်ခဲ့တယ်ဟဲလင်းလဲကျသွားပြီးတဲ့နောက်ရစ်ချတ်ကဟဲလင်းအလောင်းကိုအိယက်ခင်းနဲ့ထုတ်လိုက်တယ်။ပြီးတော့ကားကိုယ်တော်မှာထားတဲ့ရှီကေးတက်တာနဲ့ထည့်လိုက်တယ်။အဲဒီနောက်ရေချိုးခန်းထဲကတပတ်တွေနဲ့ကြံခင်းကုတ်စောဘောကသွေးတွေကိုတန့်ရှင်းလိုက်တယ်။နောက်တနေ့မနက်နိုဝင်ဘာ19ရက်နေ့မနက်မှာကလေးနဲ့ကလေးထိန်ကိုပါထုတ်ပြီးသတိခံပစ္စည်းတွေကိုသူဖြောက်ဖြက်ပစ်တယ်။ထရက်ကာသေးတစ်စီးငှားပြီးအရင်ငှားရမ်းထားတဲ့သင်္ဘုတ်ကျိတ်ဆက်ကိုအိမ်ဆွဲပြန်ခဲ့တယ်။သွေးစွန်နေတဲ့ကြံခင်ကော်စောရီအားလုံးပြစ်ထုတ်လိုက်တယ်။အဲဒီနောက်19ရက်နေ့ညနေမှာအေးခဲနေတဲ့အလောင်းကိုထရက်ကားပေါ်တင်ပြီးလွန်ခဲ့တဲ့လတွေကဝယ်ထားတဲ့လျှက်စစ်လွှာကိုထုတ်လိုက်တယ်။ကားကိုယ်တော်တွေကတစ်သားအချို့ကိုတင်ပြီးကားကိုရေကန်ပတ်စီမောင်းခဲ့တယ်။ရေကန်ရောက်တော့သစ်မုတ်ကျိတ်ဆက်ကိုရေကန်အလဲနဲ့နှီးတဲ့နေရာတစ်ခုမှာထားလိုက်တယ်။လျှက်စစ်လွှာနဲ့ဟဲလီအလောင်းကိုအရင်ဖြတ်တယ်။အလောင်းကခဲနေတော့သွေးတွေဘာတွေမထွက်ဘူး။ဒါကြောင့်အခင်းဖြစ်ရမှာဘာသွေးမှမတွေ့ခဲ့ဘူး။အဲ့ဒီနောက်သစ်မုတ်ကျိတ်ဆက်ကိုဆက်နှုတ်ပြီးအလောင်းနဲ့အတူသစ်သားတွေပါထည့်ပြီးအမှုန့်ကျိတ်ပစ်တယ်။ကျိတ်ထားတဲ့အပိုင်းအစာတွေကိုရေကန်ထဲလွှင့်စင်စီခဲ့ပေးမယ်။အယူအဆအနာနဲ့သရင်တချို့ကကံပေးကြကြံရစ်ခဲ့တယ်။တတိခံပစ္စည်းအားလုံးကိုဖြောက်ဖျက်ပြီးနောက်ရစ်ချတ်ဟာလွှာရဲ့ကုန်ပစ္စည်းနမတ်ကိုဖျက်ပြီးရေကန်ထဲလွှင့်ပစ်ခဲ့တယ်။အဲ့ဒီနောက်အိမ်အမြန်ပြန်လာပြီးအိမ်မှာရှိတဲ့သက်သေးခံပစ္စည်းအားလုံးကိုဆက်ဖြောက်ဖျက်ပစ်တယ်။ရယ်ရီရဲ့ပြစ်မှတ်ပြအောင်ဟဲလင်းရဲ့ကားကိုလေရင်ကွင်းမှာတွားရက်ခဲ့တယ်။သူဟာအထူးစစ်စစ်ရေးလေ့ကျင့်ခဲ့ဘူးတဲ့ဗဟုထောင်လန်းရေးဟောင်းဆိုပြီးကြည်ကြည်နက်နက်နဲ့ထင်နေလိုက်တယ်။ဒါဟာအသေးချာစီမံရွေးဆဲခဲ့တဲ့အလောင်းဖြောက်လူတက်မှုဖြစ်တယ်။ဒါပေမဲ့သိပ္ပံနည်းပညာကိုအသုံးပြုပြီးကျွန်တော်တို့ဖော်ထုတ်နိုင်မယ်လို့သူတွေးထင်ခဲ့ပုံမရဘူး။ခန္ဓာကိုယ်ရဲ့တထောင်မုံတပုံသက်သေခံပစ္စည်းတွေနဲ့သူ့ကိုအမိဖမ်းနိုင်မယ်လို့ထင်ခဲ့ပုံမရပါဘူး။ဒုတိယအကြိမ်အမှုစစ်ဆေးချက်ကလူရင်းတူရှင်ပါပဲ။တလကျော်စစ်ဆေးမေးမြန်းပြီး9ရက်ခွဲလောက်ပညာရှင်အဆင့်ကနေကျွန်တော်သက်သေထွက်ဆိုခဲ့ပါတယ်။ဂျူရီလူကြီးအဖွဲ့ရဲ့နာယီအတန်းကြားဆွေးနွေးတိုင်ပင်ပြီးတဲ့နောက်စီရင်ချက်တစ်ခုကိုချမှတ်ခဲ့ပါတယ်။ရစ်ချတ်ကအမှုကိုသူကျွလွန်ခဲ့ပါတယ်လို့ဝန်မခံခဲ့ပေမဲ့သိပ္ပံနည်းပညာသက်သေထွက်ဆိုချက်အောက်မှာစနီးဖြစ်သူဟဲလင်းကိုရစ်ချတ်တတ်ခဲ့တယ်လို့ဂျူရီလူကြီးအဖွဲ့ကစီရင်ချက်ချခဲ့ပါတယ်။နောက်ဆုံးမှာရစ်ချတ်ကိုထောင်နဲ့အနှစ်50ပြစ်ဒဏ်ချမှတ်လိုက်ပါတယ်။ဆီယာမနိုင်နိုင်စနီးဘာသာပြန်ဆိုထားတယ်။ဒေါက်တာဟန်နရီလီဖော်ထုတ်ခဲ့သောဖြစ်ရမှန်မှုကင်းများစာအုပ်အပိုင်းခွန်ကိုတင်ဆက်လုပ်ပြီးပါပြီ။သောတာစင်သူများအပေါင်းလင်းကိုစိတ်နှပြချမ်းမှချမ်းသာပြီးဘေးအနီးအပေါင်းနဲ့ကင်းဝေးကြပါစေလို့ဆုတောင်းမြတ်တာပို့သအပ်ပါတယ်ရှင်။